မင်္ဂလာပါကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ tutorial တော့မဟုတ်ပါဘူးအားလုံးသိထားကြတဲ့ video တီးဖြတ်တဲ့ program တစ်ခုကိုစမ်းပြီးတော့သုံးကြည့်မှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ tutorial လောက်မှာတော့မဟုတ်ဘူးပေါ့နော်အဲ program ကို install လုပ်မယ်ပြီးတော့သူ့ရဲ့အထဲမှာရှိတဲ့ workspace ပုံစံတွေဘယ်လိုတွေရှိလဲเนาะအခြားသော program တွေဘယ်လိုမျိုးကွဲပြားမှုတွေရှိလဲဆိုတာကိုကြည့်ကြည့်သွားမှာဖြစ်တယ်ပေါ့နော်ဒီ program လေးကတော့အားလုံးလည်းသိကြမှာပါအဲ့ဒါကတော့ CapCut ပဲဖြစ်ပါတယ်ဟုတ်ကဲ့ CapCut application ကဆိုကျွန်တော်ဖုန်းမှာလည်းသုံးလို့ရတယ်လို့ကျွန်တော်ကွန်ပျူတာမှာလည်းသုံးလို့ရတာဖြစ်ပါတယ်ပုံမှန်ဆိုရင်ကျွန်တော်ကတော့ Adobe Premiere ကိုပို့ပြီးတော့သုံးများတယ်အခုကကျွန်တော် CapCut ကိုသုံးကြည့်မယ်ပေါ့နော်ဘယ်လိုပုံစံရှိလဲဆိုတော့ကျွန်တော်လည်းတူကြည့်ရအောင်ပထမဆုံးကျွန်တော်တို့ website မှာသွားပြီးတော့ download လုပ်ပေါ့နော်ကျွန်တော်တို့ download for Windows ရွေးလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တစ်ခါလေး down ပေါ့နော် megabyte တော့600 megabyte လောက်ကျော်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော် down လိုက် down ပြီးတာနဲ့ကျွန်တော် file ဒီထဲမှာရောက်မှာပေါ့နော် CapCut application ကတော့ကျွန်တော် download ထဲမှာရောက်နေမယ်အဲ့ဆိုရင်ကျွန်တော်တစ်ခါလေး double click လုပ်လိုက်မယ်ပြီးတာနဲ့ကျွန်တော်ဒီမှာ agree with CapCut ပေါ့နော်ဒါကိုပေးတိုင်းမယ်ပြီးရင်ကျွန်တော် install now လုပ်လိုက်မယ်ပေါ့နော် Okay ဒါဆိုရင်ပြီးသွားပြီဆိုရင်ကျွန်တော် start now နှိပ်လိုက်ပေါ့နော်တစ်ခါလေးတန်းဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော် confirm အောင်နှိပ်လိုက်မယ်သူ့ပုံစံဒီလိုလေးဖြစ်တယ်ပေါ့နော်ကျွန်တော်အကျယ်လို့ချင်တော့ကျွန်တော်ဒီဒါကိုဖွင့်လိုက်ပါမယ်သူ့ရဲ့မျက်နှာပြင်ကတော့ဒီလိုပုံစံရှိတာပေါ့နော်ကျွန်တော်ဒီ Adobe Premiere နဲ့တော့နည်းနည်းတော့ကွဲတာပေါ့နော်ပုံစံလေးကတော့အဲ့ဆိုရင်တော့ကျွန်တော်ကတော့ဒါတော့ account တွေပါတွေစိုင်းရင်တော့မလုပ်ထားဘူးကျွန်တော်ရိုးပဲလုပ်ထားရတယ်ပေါ့နော်ကျွန်တော် new project ဖန်တီးတဲ့နေရာဒီနေရာမှာရှိမယ်ဒီနေရာမှာကြတော့ကျွန်တော်ထင်တာဒီ Adobe Premiere ပုံစံလိုပဲဒီမှာကိုလုပ်ခဲ့တဲ့ project တွေလာပြီးတော့အလွယ်တကူယူမယ်ပေါ့နော် new project ဝင်ပြီးဆိုတာနဲ့သူကတခါတည်းတန်းဝင်သွားတာဗျ Adobe Premiere မှာဆိုရင်တော့ဒီလိုတော့မဟုတ်ဘူးပေါ့နော်တခါတည်းကိုကဒီ project တိဆောက်ရအောင်ပဲအဲ့မျိုးလေးပေါ့နော်အဲ့ဆိုရင်ကျွန်တော် next ကိုသွားမယ် exit လည်းရတယ်ကျွန်တော်ဒါကတော့သူ့အနေနဲ့အရင်ဆုံးပြထားတာပေါ့နော်ဘယ်နေရာကဘာကိုဆိုလို့တာလဲခဏသူပြောတဲ့နေရာကတော့ကျွန်တော်ဒါ footage တွေဆွဲထည့်မဲ့နေရာပေါ့နော် import လုပ်မဲ့နေရာဒီနေရာကတော့ကျွန်တော် timeline ပေါ့နော်ဒါကကြတော့ကျွန်တော်တို့ video file တွေအသံ file တွေဆွဲထည့်မဲ့နေရာပေါ့နော်ဒီနေရာကကြတော့ video ဒါနမူနာပြထားတာပေါ့နော်ဒီနေရာကတော့ effect တွေပါတွေဆွဲထည့်လို့ရတယ်ပေါ့နော်သူတဲမှာဒီနေရာကကြတော့ကျွန်တော်တို့ play မယ်သွားမဲ့နေရာတွေပေါ့နော်ဒီနေရာ export လုပ်မဲ့နေရာပေါ့နောက်ဆုံးဆင်းပေါ့နော်တန်းနှိပ်လိုက်မယ်အပြီးကျွန်တော်ဆက်ကြည့်ကြအောင်ပေါ့နော်ဘယ်နေရာတွေဘယ်လိုပုံစံရှိလဲကျွန်တော်ထင်တာတချို့ effect တွေသုံးရင် internet လို့မလားမသိဘူးပေါ့နော်ဒီနေရာမှာ loading တော့ပြနေတယ်ဖုန်းမှာဆိုရင်လည်းပုံမှန်ပါနေတဲ့ effect တွေတပုံကြီးပါတယ်တချို့ effect တွေက pro ဆိုရင်ကျွန်တော်တို့ဒါဝယ်ရမယ်ပေါ့နော်ကွန်ပျူတာမှာလည်းကျွန်တော်တို့ထင်တာ internet နဲ့ချိတ်ဆက်မှအသုံးပြုလို့ရမယ်လို့ထင်တယ်ပေါ့နော် import လုပ်မယ်ဆိုရင်ကိုယ့်ရဲ့ video file တွေတန် file နေရာမှာကြာလာမှာပေါ့နော်ဒီနေရာကတော့ကျွန်တော်တို့ edit အတိကလုပ်မယ်ဒါကတော့ program ပေါ့နော်ဒီနေရာကကျတော့ effect ပေါ့နော်ကျွန်တော်ထင်တာဒီဒါက Adobe Premiere နဲ့ဆိုရင် effect control ပုံစံမျိုးပေါ့နော်ဒီဘက်ချင်ကတော့ဒီနေရာကတော့ timeline ပေါ့နော်အပေါ်ကတော့ video အောက်တော့အတန်ပိုင်းပေါ့နော်ညမှာဆိုရင်ကျွန်တော်တို့မျက်လုံးပိတ်ဖွင့်လုပ်လို့ရမယ်နော်မျိုးမျိုးပေါ့နော်ဒါက adjustment layer ထင်နော်တခုကတော့ကောင်းတာအဲ့ဒီမျိုး adjustment layer ပါကျွန်တော် effect တွေပါတုံးတဲ့ခါမှာဆိုရင်အဆင်ပြေတယ်ပေါ့နော်ကွန်ပျူတာ version ဖြစ်တဲ့အတွက်ပေါ့နော် line တွေကတော့ layer တွေအများကြီးတုံးလို့ရမယ်ဖုန်းမှာတော့ layer အများကြီးတုံးလို့ရတယ်ဆိုတော့လေဖုန်းနဲ့လည်းအဆင်ပြေတယ်ဒါကတော့ audio အတန်ပိုင်းနဲ့ပတ်သက်တဲ့ဟာနော်အတန်တီချင်းတွေပါထည့်တဲ့နေရာတွေတခါလေသူက internet ချိတ်ဆက်ရင်တော့တခါလေတချင်းတွေအလွယ်တကူယူလို့ရတယ်ပေါ့နော် task ကကြတော့ကျွန်တော်တို့ယူမယ်ဆိုရင်ယူပေါ့နော်ဒါကကြတော့ okay ပြီးရင်ဆွဲထည့်ရမှာပေါ့နော်ဒီတဲကိုလာပြီးတော့ဆွဲထည့်မိတော့မှကျွန်တော်တို့လိုတိုးရှည်ပေါ့နော် drag လုပ်လို့ရတယ်ဒီနေရာမှာ effect သူ့ရဲ့စာလုံးရဲ့ effect တွေနော်တော်တော် template တွေလည်းရှိတယ် auto caption တွေအစားပေါ့နော်ဖုန်း version နဲ့ပုံစံဆင်တယ်ဒါပေမဲ့ကွန်ပျူတာ version ဖြစ်တဲ့အတွက်တော့နေရာလေးတော့အပြောင်းလဲတော့ရှိတာပေါ့နော်နောက်တစ်ခုက sticker ကြတော့ကျွန်တော်ထင်တာ internet ရှိမှဖြစ်မယ် loading လုပ်နေတယ်ဆိုတော့လေနော် internet ရှိမှရမယ်ထင်တယ်နောက်တစ်ခုက effect transition တွေအစားပေါ့နော်ဒါကတော့ filter ပေါ့နော်ကိုလုံးမယ်ဆိုရင်တော့ adjustment မှာလာမယ်ဆိုရင်ကျွဲထက်ပြီးတာနဲ့ဒီဘက်မှာဒါကတော့ effect control အနေနဲ့ပုံစံမျိုးထင်တယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာချိန်ကြီးလို့ရတယ်ဒီလိုပုံစံဆိုရင်ကျွန်တော်တို့ဒါ Adobe Premiere မှာဆိုရင် lumetric color ပေါ့နော်လိုပုံစံမျိုးအများကြီးပဲပေါ့နော်ကျွန်တော်တို့ဒါ hue saturation တို့ luminance တို့ curves တို့ပြီးတော့ color video အစဒီထဲမှာလည်းပုံပြ okay ဖြတ်တဲ့ဟာ split tool တို့ပါတော့နော်သူကတခါလေဒီနေရာမှာရှိတယ်နော် tool တွေကကျွန်တော် adjust လုပ်လို့ရတယ်ကိုလိုပေါ့နော်တော်စုံတယ်ဗျကျွန်တော်နောက်ပြီးတော့ဒီမှာ audio အတန်ပိုင်းနဲ့ပတ်သက်တာ video နှိပ်ထားမယ်ဆိုရင်တော့သူ့ရဲ့ function တွေကတော့ပေါ်လာမှာပေါ့နော် video နဲ့ပတ်သက်တာဒီမှာဒါ effect control ပေါ့နော်တကယ်ဆိုရင်ကျွန်တော် video နှိပ်လိုက်မယ်ဆို effect control ဒါပေါ်မယ်CapCut နဲ့ပတ်သက်ပြီးတော့လည်းကျွန်တော် tutorial လုပ်တာဖို့ရှိတယ်ပေါ့နော်အခုကတော့ဒါ CapCut ကို install ပြီးတော့ကျွန်တော်နေစမ်းဖွင့်ကြည့်တယ်ဘယ်လိုပုံစံတွေရှိလဲပေါ့နော်ကျွန်တော်အနေနဲ့အရင်ဆုံးဒါကြည့်တာပေါ့နော်နောက်ပိုင်းဒီ CapCut tutorial တွေလည်းကျွန်တော်အနေနဲ့လုပ်တာဖို့ရှိတယ်ပေါ့နော်ဖုန်းနဲ့ tutorial တွေလည်းကျွန်တော်အရင်ဆုံးလုပ်ထားတာရှိပါတယ်ဒါပေမဲ့ဒီနောက်ပိုင်းမှာကျွန်တော် computer version ကိုသုံးပြီးတော့ tutorial လုပ်တာပေးဖို့လည်းရှိတယ်ပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ပိုင်းကျွန်တော် CapCut နဲ့ပတ်သက်တဲ့ tutorial တွေလည်းလုပ်တာပေးဖို့ရှိပါတယ်ကျွန်တော်နေဆိုင် tutorial တွေကို subscribe လုပ်ထားပြီးတော့ခေါင်းလောင်းနေထားခြင်းအဖြစ်နောက်ပိုင်းတင်တဲ့ tutorial တွေကိုလည်းအချိန်နဲ့တပြေးညီလေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်